ကျေးဇူးတော်ရှင်အေကမဟာပန္တိတမောဂုဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘုရင်23ရက်နှစ်လ6ရက်တခုနှစ်၌ဟောကြားဆုံးမတော်မူသောဆရာကြီးလျော်စွာကမ္မထံပေးရဖို့အမှတ်1တရားတော်ဝိမာရဝိဇာတနာချုပ်အောင်လုပ်တော်ရောက်သံဃာပြတ်တယ်ဆိုတာကိုကျွန်တော်နားလည်ထားပါဘုရား။အဲ့တော့လမ်းလေးတော့ရှင်ဘင်းကခင်းရပါအောင်လို့ ကတ္တဝါစဝိဇ္ဇာတနာကလို့မာဝကပါဠိတော်ရင်းမှာမာဝပါဠိတော်ရင်းမှာလည်းလာပါတယ်မြင်းမျိုးသောပါဠိတော်ရင်းမှာအနံလေကိုရမြေသံဃာရောဘုဘကောတိနဗိညာတိဝိဇ္ဇာနိဝရဏံသတ္တနံတဏ္ဍာပံယောဇနာံပန္တာဝတံသံဃရတံလို့ဆိုရစရာဇေကံကုမေဒီဟောလို့ ကတ္တဝါစဝိဇ္ဇာတနာကဆိုတဲ့ဓမ္မကိုမှတ်ရတယ်နော်ကတ္တဝါစဘယ်ကပါလိမ့်ခန္ဓာဝိဇ္ဇာဖြစ်ချက်သင်္ခါရပဲဆိုလိုက်ပါတော့ဘယ်နှစ်သင်္ခါရမှာလို့ဝိဇ္ဇာသင်္ခါရကြောင့်ဘာဖြစ်လာကြုံလို့နေတဲ့အခါကျလို့ရှင်ဒီတိတ်ကြောင့်မဟုတ်ကြောင့်ဝိညာဉ်အယုတ်ကလာနာဖသဝေဒနာမဖြစ်ပေဘူးလား ဝိညာဉ်အယုတ်ကလာနာဖတ်တာဝေဒနာဖြစ်တော့ဘူးခန္ဓာလိုခေါ်လိုက်တော့ဝိညာဉ်အယုတ်ကလာနာဖတ်တာဝေဒနာကိုခန္ဓာခေါ်လိုက်တော့ဘယ်နှပါးဖြစ်သွားလဲငါးပါးမှသွားပို့ပြီးဒီကလာမထွက်လာပါဘူးနော်ဟောဒါဒီကားလို့ရှင်မြည်သူတွေပါလိမ့်မလဲလို့မဲတော့ဝိညာဉ်သင်္ခါရကလိုလိုက်တာကပရိစ္ဆေသမုပ္ပါဒ်လို့တော့ဝိညာဉ်အယုတ်ကလာနာဖတ်တာဝေဒနာလို့ဆိုကြမှာပေါ့နော် အဲ့ဒီကတော့ပရိစ္ဆေသမုပ္ပါဒ်နားလေပြန်တော့လေပတ္တဝဇင်ညာပြုတ်နေပါလေပတ္တဝဇင်ညာပဲနဲ့နေပါလေဒီတန်ပတ္တဝပါကြဩသတ္တဇင်ညာပြုတ်နေတယ်ဒါကြောင့်ဒကာဓမ္မတွေပြောရတယ်ဒီပရိစ္ဆေသမုပ္ပါဒ်မှာနားမလဲဘူးလို့ကိုယ့်ဖြစ်ကြောင်းမှကိုယ်ကောင်းကောင်းမသိဘူးရှင်ပတ္တဝဟူသောဇင်ညာပြောက်ပါ ကဲလို့ဝိဇာသင်္ခါရဆိုတဲ့တရားနှစ်ခုကြောင့်ဝိဇာတနာကြောင့်ဝိညာဉ်အယုတ်ကလာနာဖသဝေဒနာဖြစ်ပါတယ်တပေါင်းနဲ့ဖြစ်ပါတယ်လို့မှတ်ထားလိုက်တော့ဒကာဓမ္မတွေဒီထဲမှာဝိဇာသင်္ခါရကရောက်ကြလေးတည်တောင်းလိုက်သလားမင်းကလေးတည်တောင်းလိုက်သလားလို့မင်းဘယ်နှပြောပါခန္ဓာ၅ပါးအတုပရိစ္ဆေသမအလိုရင်းဝိညာဉ်အယုတ်ကလာနာဖသဝေဒနာပေါ့ဗျာ ခန္ဓာလိုခေါ်လိုက်တော့ခန္ဓာ၅ပါးပဲတည်ဆောင်လိုက်တာဒါကများတည်ဆောင်လိုက်ပါလေခန္ဓာ၅ပါးပဲတည်ဆောင်လိုက်တယ်ဆိုတာသိကြပါတယ်နော်ခန္ဓာ၅ပါးဆိုတာဒီဃာဓမ္မတွေအခုကိုင်းတွဲရတဲ့ကြီးကရုပ်ပေါ်ဗျာဒီရန်ကောင်းတာမကောင်းတာခံစားတဲ့ကဝေဒနာအဖြူနေကြောင်ကြောက်မှတ်တာကသင်ညာဘာလို့လာဖို့တိုက်တွန်းလို့ဆိုတဲ့စေတနာကသင်္ခါရ ဘဝတိရာသိသီလုံးလေးတွေပူဇေကတော့ဝိညာဉ်ဆိုတာလေဓမ္မတွေနိုင်ရယ်ဝနေကြလို့သူပြောဖို့မလိုပါဘူးဒါဖြင့်ဓမ္မတွေဝိဇာသင်္ခါရကတည်တော်လိုက်တာခန္ဓာဝင်ဘဝတည်တော်လိုက်ပါလေငါးပါးတည်တော်လိုက်တဲ့ခါကျလို့ရှင်ဩဒါဒီတရားဘဝလုံးပါ ပရိသေတမလည်းဒါပဲတည်တော်လိုက်တော့ကိုယ်စီကာမဓာတ်တွေပဲဘုရားဆက်ဆက်နာဆက်ဆက်အနန္တရဆက်ဆက်တွေနဲ့ဖြစ်ပြီလာတော့ယခုလည်းဝင်ပါနဲ့နေကြသရုံးလို့မေးရင်မနဲ့ပြေကြပါဘောယခုလည်းငါးပါးနဲ့ပဲနေကြတော့ပြီးကြပါပြီတဲ့အဲ့ဒီငါးပါးတွေကလို့ဆိုလို့ရှိရင်ဓမ္မတို့ဒီငါးပါးကိုမနေ့ကပြောခဲ့ ဒီငါးပါးဘာလို့ကြာမလို့လို့မေးတဲ့အခါကျတော့ဒီငါးပါးကိုအဝိဇ္ဇာတဏ္ဏမလာအောင်လို့ပါဝိဇ္ဇာတဏ္ဏမလာအောင်လို့ရလိမ့်မယ်ဆိုတာသဘောပါဝိဇ္ဇာတဏ္ဏလာလို့ရှိရင်ဒကာဓမ္မတို့သိတယ်တဲ့ဝိညာဉ်အောင်ကလည်းဖတ်တော်ဝေဒနာခန္ဓာ၅ပါးနောက်ထပ်လာလေဦးမယ်ဆိုတဲ့ဥစ္စာကသိကြပါတယ် မသေးကြဘူးလားအဲ့ဒါလေးသေးကြတော့မှဥက္ကမောင်ရေသူ့နောက်ကဘာမလိုက်ကိုရေးကြည့်ပါလိမ့်သေသေးချာချာမှတ်ကြပါဓမ္မတို့ခန္ဓာ၅ပါးနောက်ကအဝိဇ္ဇာတဏ္ဏမလိုက်ကိုရေးကြည့်
ဘာမလိုက်ဆိုရေးကြည့်ပါလေ။ဟောဝိဇ္ဇာကနာမလားမလိုက်ဖို့အထူးပဲရေးကြည့်။တကယ်ရင်လည်းလည်းညာလိုက်ချက်လာလို့ရှိရင်တို့ခန္ဓာ၅ပါးဒုက္ခသစ္စာတရားကြီးပွားကြီးသေးရဲ့ဆန်းရကြီးသေးရဲ့ကိုးဝါကြီးသေးရဲ့ဆိုတာဖြင့်မြင်ဖို့လိုသေးလား။သဘောပါကြ။ဒီတရားကုသဝိဇ္ဇာကနာကလည်းမယ်ဆိုဒီခန္ဓာ၅ပါးဒုက္ခသစ္စာအသေးသေးကြီးကလာအောင်မလားမလာဘူးဒုက္ခသစ္စာအသေးသေးကြီးကဓမ္မတို့မြင်နေတိုင်းနော်ဝိဇ္ဇာသင်္ခါရကဒီကံကိုခန္ဓာ၅ပါးလာဒီကံ၅ပါးကိုပြန်ပြီးကလာခန္ဓာ၅ပါးရဲ့လို့၎င်းအခြေပြန်နေစရဲ့လို့၎င်းဒုက္ခသစ္စာရဲ့လို့၎င်းမသိပြန်လို့ရှိရင်ဝိဇ္ဇာဘဝတဏမလာဘူးအဝိဇ္ဇာနဲ့ဘဝတဏ္ဍာဝိဇ္ဇာကမသိတာဘဝတဏ္ဍာကရောက်ရကိုယ်ခန္ဓာကိုခင်တာပေါ့ဗျာဝိဇ္ဇာကမသိတာဘဝတဏ္ဍာကအဲရောက်ရခန္ဓာကိုခင်တာဘဝတဏ္ဍာအခုတရားဓမ္မတွေကိုယ်ခန္ဓာလေးနဲ့ယူပိုးပြီးကာလမတကားလေးနဲ့ပြဲသွားရတယ်ကိုယ်ခန္ဓာလေးနဲ့ကိုယ်ဟာပြောခြေရင်လေးသွားရတယ်ခြေရင်နဲ့ကိုယ်ခန္ဓာလေးနဲ့ကိုယ်ကြောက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 ်သွားရပြောစည်းစံတရားဓမ္မဘယ်နဲ့ကြောင့်ကျော်ပါလိမ့်မလဲလို့ဥပါရမေးဖြင့်ဘဝတဏ္ဍာချော့ထားလိုက်တာဆိုတာသိကြလားသိပါပါဘူးဘယ်သူချော့ထားပါလဲဘဝတဏ္ဍာဆိုတာကဟောတာကြီးကခမည်းတော်ရေကာမဘဝကြီးကာမဘဝကြီးတဲ့မှာနောက်ကတဏ္ဍာကဟောမဲရတော်တယ်မင်းချော့တယ်မင်းလာတယ်မင်းဝရဲဆိုပြီးမင်းကြိုးပြရမင်းမင်းမင်းဖေးနဲ့မင်းဆွေမျိုးဆုံးနဲ့မင်းအိမ်မင်းရမင်းတိုက်နဲ့ကားနဲ့ဆိုပြီးဘဝတဏ္ဍာကချော့ထားတယ်။ဘုရားဓမ္မဒီခန္ဓာကြီးခန္ဓာရယ်ပေါ်ရတယ်ဒုက္ခသစ္စာကြီးအတုပရေကြီးမြင်သေးဒါဘယ်လိုချော့ထားလိုက်ပါလဲ။ဘဝတဏ္ဍာကချော့ထားလိုက်တာသိကြကြ။ဟောတာကြောင့်ဘုရားဓမ္မတွေမှာမသိဖုံးကွယ်ထားတာကဒုက္ခသစ္စာဖုံးကွယ်သားတာကဒုက္ခအညာဏ်ံဆိုတဲ့အဝိဇ္ဇာပေါ်ရာဒုက္ခအညာဏ်ံကဘယ်လိုပါလဲဒုက္ခအညာဏ်ံဒုက္ခဒုက္ခသစ္စာအညာဏ်ံမသိအောင်ဖုံးထားခြင်းဒီအဝိဇ္ဇာပဲဟောသူကဖုံးပြီးဒီကရထားလိုက်တော့ဘဝတဏ္ဍာကရောက်ရမပြောလားအဲ့တော့ဒီကနန်၅ပါးကဗာရဏပောက်ပွားလာပါလိမ့်မလဲလို့ဆိုလို့ရှိရင်ခန္ဓာမျိုးကြီးပောက်ပွားတယ်ဆိုလိုက်ပါဘုကမောင်ပါပောက်ပွားပါလေငါကဒီခန္ဓာမျိုးကြီးကြောင့်ဒီခန္ဓာပင်ပောက်တာသဘောကျအဝိဇ္ဇာခန္ဓာမျိုးကြီးကြောင့်ခန္ဓာ၅ပါးဒုက္ခသစ္စာကြီးပောက်ပွားလာပါလေသဘောကျဒါကဒီပင်ကြီးကဗာရဏသိပါလိမ့်မလို့မေးပြန်တော့ဝိဇ္ဇာတနာဆိုတဲ့မျိုးစေ့တွေပဲပြန်ပြီးကြတာမျိုးပေါ်ကြတယ်မျိုးပေါ်ကြတယ်တော့ဘာပင်များပေါက်မှာပါလိမ့်မလို့တရားဓမ္မတွေကကဲခတ်တာခန္ဓာဟောဒုက္ခသစ္စာတရားကြီးပဲပေါက်ပွားလာတယ်ဆိုတော့သဘောကျကောင်းပြီဒါဖြင့်ဘုန်းကြီးတရားဓမ္မတွေမှာဒီမျိုးစေ့တာပေါက်ပွားရင်ဒီပင်ဖြစ်နေဦးမယ်ဆိုတာကဖြင့်ညံ့ပြာမရှိအောင်ပန်တော့ရယ်ပန်မှုရဒီမျိုးကြီးကကြရလို့ရှိရင်ဒီကနာဘယ်ကြီးရပါနဲ့ပါလိမ့်ပေါ့ဦးမယ်ပေါ့ရင်ပါသေးတယ်ဒုက္ခသစ္စာဇာတိဒုက္ခသစ္စာသရဒုက္ခသစ္စာဇာတိဒုက္ခသစ္စာမရဏဒုက္ခသစ္စာတွေပဲဒီကရမတွေပေါ့ဝါရမယ်ဆိုတာမသေးကြလားအဲဒါကြောင့်ဒီကရမလူလူမိုင်းတဲ့လူတွေမှာဘာသူတို့ဆိုတဲ့ဥစ္စာတွေဒီမျိုးကြီးမကြလို့ရှိရင်လူတွေမှာဒီမျိုးကြီးနှစ်ခုကြလာရင်ဝိဇ္ဇာတဏ္ဍာမျိုးစေ့ဒီခန္ဓာတွေကပြီးပွင့်လာခဲ့လို့ရှိရင်ဘာဆိုကြပါ့။ဟာမသိမပွင့်ပါဘူးဗျာ။သူကပြီးပွင့်တာကယသမာကုံကူတော်ကောင်းနဲ့တွေ့တဲ့အခါကျတော့ဝိဇ္ဇာနဲ့အာလောဘကပြီးပွင့်ပါတယ်ဆိုလို့ရှိရင်လေမျိုးစေ့ပေါက်ဆိုင်ကြရှိသေးရဲ့။သဘောပါကြ။အဲ့ဒါကြောင့်ဒီနေ့ဒီကားလို့ဆိုလို့ရှိရင်လူလိမ္မာဖြစ်သေးလို့ဘုန်းကြီးတရားဓမ္မတွေကိုအကံသွင်းတကယ်သွင်းရတော့မှဖြစ်နေတော့တရားဓမ္မတို့ခန္ဓာကိုကြည့်ကြလို့နော်ခန္ဓာကိုကြည့်တယ်ဆိုလို့ရှိရင်ခန္ဓာကြည့်မှန်ခဲ့လို့ရှိရင်ဝိဇ္ဇာဖြစ်ပြီဝိဇ္ဇာဖြစ်ခဲ့လို့ရှိရင်ခန္ဓာကြည့်မှန်လို့ဝိဇ္ဇာဖြစ်ခဲ့ပြီရှိတော့တရားဓမ္မတို့ခင်ပါအောင်
ဝါဒနာမလားဟုတ်ကောမလားနဲ့အာလောဘလို့ဆိုရင်လောဘအဲဝိဇ္ဇာနဲ့အာလောဘဖြစ်ရမယ်ကျောင်းကျန်ကိုဖြစ်မှာတိုက်နေဝိဇ္ဇာနဲ့ဒီမှာလာရင်ခန္ဓာပင်ပြန်တော့ရှင်းရလားဝိဇ္ဇာနဲ့ဒီမှာလာရင်ဝိဇ္ဇာနဲ့အာလောဘလာရင်ခန္ဓာစပ်သိမ့်ပါလိမ့်ဒကာရမလည်းဘယ်လိုပါလိမ့်ခန္ဓာစပ်သိမ့်မယ်ကိုမြတ်ရွှေရုဇံရင်တို့ဒါပြန်ဝိဇ္ဇာနဲ့အလောဘဖြစ်ဖို့ရေးဟာကဖြင့်ဘုရားဘုရင်ဒီကလျာဏမိတ်တံနဲ့တွေ့မှာပဲဘယ်လိုမှတ်ကြအောင်ဟောဘုရားလည်းဖွင့်ပါဦးမဖွင့်ပေမဲ့ဘုရားနဲ့ဘုရားရည်ဆိုကလျာဏမိတ်တံနဲ့သူ့ဟာသူဖွင့်ပြီးမိမိနဲ့မတွေ့ပြန်လို့ရှိရင်ဝိဇ္ဇာနဲ့အလောဘဖြစ်ပါအဲ့ဒါကြောင့်ဒကာဓမ္မကိုဘုရားသာနာကျုံများဆိုတော့ကိုယ်မိစ္ဆာတွေကြီးဖြစ်နေပြန်တော့မတွေ့ရရောက်ပါတယ်အဲဒါကြောင့်ဥက္ကမေယခုချိန်ချင်းဘုရားသာနာတွေကလည်းရှိသေးတော့ဘုရားကလည်းမှားသိခဲ့တော့ယောအနန္တမယဓမ္မောဇဝိညောဇဒေသီတော်ဝိပညာတော်သောဝမမေစေနပတ္ထာလို့နာမရှိလို့ရှင်ကွာဘုရားသုံးဖို့လေးသင်္ဟံဒီကလာပြောကြတယ်ဆရာသမားတွေကမင်းတို့ဆရာတွေရှိရပါလိမ့်မယ်ဆိုတဲ့အချိန်ခင်ဗျားတို့ကအခုတင့်ဆရာလောက်တာပဲဒီကတည်းကကြည့်ပြီးဆရာလောက်ပါတယ်ဆိုတာပေါ်လာကြဟောင်းကြီးကဖြင့်ဘာဖြစ်မှအေးကြမှာပါလိမ့်မလဲဝိဇ္ဇာနဲ့ဝိဇ္ဇာနဲ့အလောဘဖြစ်မှပဲဒုက္ခစက်ဘိန်းတော့မယ်ဝိဇ္ဇာနဲ့အလောဘဖြစ်မှဒုက္ခဇာသိမ်းတော့မယ်ဆိုတာသိကြဗလား။ဒါရင်ဒါပြန်ဝိဇ္ဇာနဲ့အလိုဘဖြစ်အောင်ပဲ။ကလျာဏမိတ်္တရိဆိုတော့သူတော်ကောင်းနဲ့ဓမ္မကန္နာရှင်ဆရာသားပြီးကာလဓမ္မတွေကျိုးစားကြပါစို့။ကျိုးစားကြပါစို့ဆိုတော့ခန္ဓာငါးပါး ခန္ဓာငါးပါးမလေးကမဆုံးခဲ့ဓမ္မတွေခန္ဓာငါးပါးကိုငါးပါးဆိုလို့ရှုအောင်လေဆိုတော့ဖြစ်ပုံပြက်ပုံငင်းကမတူကြပါဘူး။ယုတ်တရားကအဖြစ်အတူတူဒါအပြည့်နေပြီဗျာနမခန္ဓာလေးပါကတော့ဖြစ်သူပြည့်သူကိုအပြည့်တယ်ဉာဏ်တယ်အပြည့်တယ်ဉာဏ်တယ်ဆိုတာသိကြပါတယ်အဲ့ဒီသိကြတဲ့အဲမှာလဲခန္ဓာ၅ပါးဆုံးရှုအောင်ပါလားလို့နေတဲ့ခါကျတော့သတိရှင်ပါဠိတော်ကဟေး၄ပါးအရေးကြီးတယ်လို့ပြောထားတယ်နော်ဒါပြန်ကာယ ानु ပသနာကယူပတ်တယ်ဥပမာလေကာယ ानु ပသနာကဝေဒနာစေတ္တကအဲပညာသင်္ခါရကဓမ္မ ानु ပါဒ်ရှင်းမလားပညာသင်္ခါရကစိတ်ကလေးကစိတ်တ ानु ပါဒနာဆိုတော့ဒကာဓမ္မတွေတိရိစ္ဆာန်ပြည့်နှစ်သုံးလေးပဲရှိတာအဲ့တော့တိရိစ္ဆာန်လေးပါတော့ဖြင့်ဒီပြည်ဒကာသေးရတွေ့သေးဘူးလားယုတ်တရားကဘာလဲလားကာယ ानु ပါဒနာတိရိစ္ဆာန်ဝေဒနာကသင်ညာသင်္ခါရကဓမ္မဥပ္ပန္နသတိရှင်းပြီနော်စိတ်ကဟောသတိပြန်နဲ့ဝေဖန်လိုက်တော့ခန္ဓာ၅ပါးက၄တော့ဖြစ်ခန္ဓာ၅ပါးဘာလာဖြစ်ပါလဲဓမ္မမေဝံတရားဓမ္မတော့၅ပါးလုံးရှိနေကျုပ်တော့ခန္ဓာ၅ပါးမပြတ်မလားရှိနေတာပဲလို့ဆိုရလို့ရှိရင်လေဥဒ္ဒရဖြစ်ပါရဲ့သတိပြန်နဲ့မကြိုက်တယ်မကြိုက်တဲ့အတွက်မင်းရံဘုညာအရောက်နေနေမှာလဲဥက္ကမောင်ဆိုရင်ရမဆောင်နိုင်ဘူးဆိုရင်ရအဲ့ဒါကြောင့်ပရိသေရံကိုဘာလိုက်တော့ခန္ဓာ၅ပါးဘယ်ပါရလဲ၄ပါးရသွားတယ်တဲ့၄ပါးရသွားတယ်နော်ကောင်းပြီတော့ရင်၄ပါးတွေကတပည့်တော်တို့ခင်ဗျားရှုအပ်ပါတော့ဘုရား၄ပါးလုံးဆိုတော့လူတစ်ယောက်တည်းကရေဝလေးလုံးကြရတယ်ရှင်မနိုင်နေမသိနိုင်မဆန်နိုင်မရှိနိုင်မပွင့်နိုင်ဖြစ်ပါလိမ့်မယ်ဆိုတော့ဒဂရမတို့ဒီလိုလုပ်ကြတယ်တော့ဒီလိုလုပ်ကြတယ်တော့နော်ဒီလိုလုပ်ကြတယ်ကဆရုပ်ဆိုဘာပါလဲလဲတော့အာရုံတရားတစ်ပါးကမဲလို့ရှိရင်ဈေးနဲ့ဝေဖန်ကြစုကိုဝါဒနာပါဒနဲ့ဝေဖန်ကြစုဒဂရမတို့ဘာနဲ့ဝေဖန်ရကိုဝါဒနာကိုဝါဒနာဆိုတော့ကြဲခေါ်ပါလေကိုယ်ဝါဒနာဆိုတာဘာကိုပါလိမ့်ဆရာကြီးလို့ခေါ်တယ်နော်သူ့စိတ်ကတဲချမ်းတယ်သူ့စိတ်ကနှုတ်တယ်ဆိုတော့သူ့ဝါဒနာကိုပြောကြတယ်ရှင်းကြလားဝါဒနာစိတ်ဆိုတာပေါ်ကြတယ်
ဟောဒါဖြင့်ဘုရားဓမ္မတို့ဒီချို့မှာဘုရားဓမ္မတို့ကြည့်တဲ့တိုင်းနဲ့ရိုက်တွေတွေကလို့ရှင်ဒီချို့ကဒိဋ္ဌိကြိုက်ရှိတယ်တဏှာကြိုက်ရှိတယ်ရိုက်၆ပါးတောင်ရှိတယ်အကျေဝေခံမဲ့သုံးများကြီးပေါ့ဗျာအဲ့တော့ဒါကဘာလဲဈေးနဲ့လျော်တဲ့တရားသိကြတယ်ဒီမဟာဝါဒကကသုသုသမောကသမောဒတာကပဲသုသုတစ်ချက်သေးပဲရှင်ဘုရောကရေးလိုက်ဖြစ်နေတဲ့အတွက်ဒိဋ္ဌိသရိတ္တကဒိဋ္ဌိရဲ့ရှိတာပုဂ္ဂိုလ်ကမန္တကညာလောက်တဲ့ပုဂ္ဂိုလ်ဟာတဲ့စိတ်တန်ဥပါဒနာတိဋ္ဌာနာဝိပုဒ္ဓိမဲ့ကောဟောဒိဋ္ဌိရဲ့ရှိပြီးဒီကလာသနာနဲ့ဉာဏ်နဲ့တဲ့ပုဂ္ဂိုလ်များမှာဖြင့်တရားဓမ္မတို့စိတ်တဏှုပဒနာပေးဒီဒီကလည်းငါကငါရေအစွဲကခြင်းများကြငါကငါငါစိတ်တွေကတည်းအစွဲကများကြသူကလည်းများတဲ့ပုဂ္ဂိုလ်ကဒိဋ္ဌိစိတ်ကိုဖန်ဆင်းတာနော်ငါစိတ်မကန်းတဲ့ဆိုတာဒီဘာစိတ်ပါလိမ့်ဒိဋ္ဌိစိတ်ငါစိတ်ကြောင့်နင်ကောင်းမှမဖြစ်ဘူးလားဆိုတာလေငါလိုရင်လည်းဆိုတာလည်းမရှိဘူးလားရှင်။ဒေါသငါဆွဲတာပဲနော်။ငါမရှိဘူးဆိုတာလည်းဒေါသငါဆွဲ။မဆွဲကြတာ။ဩော်ဒါဖြင့်တရားဓမ္မတွေမှာများသောဖြင့်ဗာစိတ်တွေများနေပါလေ။ဒိဋ္ဌိစိတ်ကများနေတယ်တဲ့။ဒိဋ္ဌိစိတ်ကမန္တတ။နာတိပဝေဒကတံ။ဒါကြတဲ့ကနာကတော့လည်းသိမများပဲနဲ့ဉာဏ်ကလေးစိတ်ရှိတော့မထက်တဲ့ပုဂ္ဂိုလ်ကြတော့ဥက္ကမောင်ရေစိတ်တဏှုပဒနာဝိပုဒ္ဓိမဲ့ကောစိတ်တဏှုပဒနာဒီနိဗ္ဗာန်ရောက်ကြောင်းသူ့မှာသွားဖြစ်တယ်။ဒါပြန်ဒိဋ္ဌိစိတ်ရှိတဲ့ပုဂ္ဂိုလ်ဉာဏ်လုံးလုံးနဲ့ဒိဋ္ဌိစိတ်ရှိတဲ့ပုဂ္ဂိုလ်ကရူပပဒနာမိမိအထောက်အမှာပါလိမ့်။စိတ်တဏှုပဒနာဂရိဌာန်အထောက်အမှာရှင်းလား။တဏှာများများနဲ့ပုဂ္ဂိုလ်ကြတော့ဝေငဏုပဒနာအထောက်ရ။ဏာမယပြညာနေတဲ့ပုဂ္ဂိုလ်ကြတော့ကာယဥပဒနာအထောက်ရ။ရှင်းလား။ဒါတော့ဇာတိဒေတာဇာဝေဘန္တာတွေလည်းအမှန်တမ်းမှကောင်းပါလေ။ကောင်းနိုင်ကောင်းရဆိုလေ။ဇာအမှန်မှန်ပါလေလို့ခွင့်ညားကြတယ်။တောင်းလဲယူပါလေခွင့်ညားတဲ့လေ။ပညာကျဲတဲ့ပုဂ္ဂိုလ်နဲ့မို့လေလေးလေးလေးစားပါလေ။ဒါတော့တခါယူကြအောင်လို့တခါဝါလို့ဥပမာလို့နော်။ဘာကြပါလိမ့်မယ်ဒီဘာလို့ပယ်မရမှာတော့ဆိုတာမေးလိုက်တဲ့အခါကျတော့ဒိဋ္ဌိဝိသေသပယ်မရမှာဘာကြပါလိမ့်မယ်ရခြင်းလို့ရှိရင်ဒါဖြင့်တရားဓမ္မတွေသိတဲ့အချိန်ဩဒိဋ္ဌိပယ်ရင်ဝိသေသအလိုလိုသွားဒိဋ္ဌိပယ်ရင်ဝိသေသအလိုလိုသွားတယ်ဆိုတာကသဘောကျအဲ့ဒါရင်ဟုတ်တယ်မှာလဲပါဠိတော်နဲ့ကွာရှိပါတယ်ဒါဖြင့်ဒီနေ့ကဒကာဓမ္မတွေမက်လေးပါးမှာသောတာပတိမေကစရမှာသာရင်အထက်မှာတက်လို့ရပါရဲ့ခုံကျက်လို့ရတာမျိုးကဟုတ်ကြပါရဲ့လားအဲ့ဒါကြောင့်ဒိဋ္ဌိရဲ့လည်းရှိပြန်စိတ်ပေါ်လည်းငါကျက်ဆိုပြန်ပထမမက်ကိုလည်းရှင်းလို့အာတုဝမယ်အချက်လည်းဖြစ်နေတော့ကြောင့်ဒကာဓမ္မတွေစိတ်တဏှုပဒနာပြီဒီဒကာဓမ္မတွေနဲ့သေရောတယ်ရှင်းရမလားဘာနဲ့လေတော့ပါလဲအားလုံးဒီစိတ်ပြီးတကြတာဩဒါဖြင့်စိတ်တဏှုပဒနာဆရာဘုန်းကြီးဟောတာပါပဲတို့ကလည်းဒိဋ္ဌိစိတ်များတာကတော့ပထမမေရရင်လို့ရှိရင်လည်းဒိဋ္ဌိခွာမရမှာဖြစ်နေတော့ကြောင့်စိတ်တဏှုပဒနာအတော်ရေးကြည့်နေပါတော့လားဆိုတော့ပေါ်လာကြဘယ်နည်းနဲ့ပေါ်လာကြပါစိတ်တဏှုပဒနာရေးကြည့်နော်ကဲဒီကရမကဒီနေ့ညဘာဥပဒနာပေးမထင်ရစိတ်တဏှုပဒနာပေးနော်အဲ့တော့စိတ်တဏှုပဒနာပေးတော့မယ်လို့ဆိုတော့စိတ်တဏှုပဒနာပေးတော့မယ်လို့ဆရာဘုန်းကြီးကပြောတော့ဒီကရမတို့ရှင်သာရိပုတ္တရာနဲ့ရှင်မဘုရားကလည်းဘာလို့စိတ်တဏှုပဒနာကောင်းပါလဲဥက္ကမအမှန်ကောင်းတယ်လို့တာဝန်ယူသွားဒီကံရေစိတ်တဏှုပဒနာဘုရားကကောင်းတယ်လို့တာဝန်ယူထားပါနော်။သင်္ခုတ်တုံမှာပဲတာဝန်ယူထားဘယ်လိုတာဝန်ယူထားကြလဲဆိုတော့ဒကာဓမ္မတို့ကိုယ့်မျက်နှာမှန်ပေါ်မှာသင်ကြည့်လိုက်တဲ့အခါကျလို့ရှင်းရှင်း
ဘယ်နေရာမှာညံ့ဘယ်နေရာမှာမှဲ့ဘယ်နေရာမှာတင်းတယ်ဘယ်နေရာမှာဖိလိမ့်တာကမင်းကြီးမျိုးသေးဘူးဆိုတာလက်နာမှန်တဲ့အလိုက်ဒီနေတယ်လေခုနဲ့လာကြောင်ကိုသိမသိကြဘူးညနာမှန်နဲ့တက်လိုက်ရခြင်းခုနဲ့လာကြောင်ကိုသိဘာကြောင့်ဘုံတို့မဲတဲ့ခါကြောင်ခြင်းဖြင့်ကိုဖိလိမ့်ကြတာကိုကိုမှန်နဲ့တိုက်ကြည့်လိုက်တဲ့အခါကိုယ်မြင်တဲ့အကြောင်းကိုကောင်းကောင်းပေါ်လာသလိုတရားဓမ္မကိုကိုယ်ကံတန်ဖြစ်တဲ့စိတ်ကိုကိုယ်နောက်ကရှုရလို့ရှိရင်ပါပေါ်ရယ်ပေါ်ရလားကိုယ်ကံတန်ဖြစ်တဲ့စိတ်ကိုကိုယ်နောက်ကဘယ်စိတ်ဖြစ်ဖြစ်ကိုယ်ကံတန်အလိုပါတွေဖြစ်သွားပြီးတော့နောက်ကသိရောဂါတွေဖြစ်သွားပြီးတော့ဒါမသိပါနဲ့ဆိုရပါဘာလို့လဲကကိုယ်မြင်တာပေါ်ရှိတဲ့တင်းတဲ့ကိုမြင့်နာပေါ်ရှိတဲ့ဖဲ့ပါလားကိုမြင့်နာပေါ်မှာရှိတဲ့ဖိလိမ့်ကြတာမြင်ညွတ်မှုပါလားဆိုရင်လွယ်ပါဒါဖြင့်ဒကာဓမ္မတို့စဉ်းစားကြလို့မန္တော်မှာရှိတော့ကိုမြင့်နာအကြောင်းကိုကောင်းကောင်းသိသလိုဒီမှာလည်းညံမှန်နဲ့ရှိလိုက်တဲ့အခါကျတော့ကိုဖြစ်တဲ့စိတ်ကြီးကိုကုန်ပြီညံမှန်နဲ့သင်ကြည့်လိုက်တဲ့အခါဘယ်နဲ့လဲဒါကြောင့်ရှင်သာရိပုတ္တရာတို့ဘုရားတွေကနာဇေဘိက္ခုပရသိတ္တဝိဇ္ဇာနေယဇာနေယအတ္တမစိတ်တံပရိဇ္ဇာနေယသူတော်စိတ်မသိရင်နေပါယူကွာကိုယ်စိတ်ကိုသိရင်တော်ပဲဘယ်လိုပါလဲ။ဟောတဲ့ကောင်ကအတော်အရှာခဲနေတယ်လို့ဆိုကြမလားဒကာရမတို့ဘယ်နဲ့ဆိုကြအလွယ်လေးပဲဆိုကြမလား။ဥက္ကမဘယ်နဲ့။သူများစိတ်ကြီးရမှာ။ဘယ်ဟာသိရမလဲ။ကိုယ်စိတ်ကိုသိရရှင်းရဒကာဓမ္မတို့ဘုရုစိတ်ကိုသိရမှာဟာဒါဖြင့်မယူသေးပါဘူးဒကာဓမ္မတို့ကိုယ်စိတ်တော့ကိုသိနိုင်ပါသေးတယ်ရှင်းရလားကိုယ်စိတ်တော့ဘယ်နဲ့လုံးကိုယ်စိတ်တော့ကိုသိနိုင်ပါသေးတယ်ဆိုတော့နေရာကြပြီဒကာဓမ္မတို့ဘုရားကလည်းသူတော်စိတ်ကြက်ခါရတာမှားသည်ရှိမှန်သည်ရှိပါတယ်ကွာမိမိစိတ်မိမိကဲခတ်ပါလို့ဆိုတဲ့စကားလေးဟာကဥစ္စမောင်တဲ့ကောင်းမှာမကောင်းပါဘူး။ဒကာဓမ္မကသူတော်စိတ်ကဲခတ်ရတာကဘာလဲ။မိမိစိတ်မိမိကဲခတ်ရတာမှန်တယ်ဆိုတော့မိမိစိတ်ကိုမိမိကဲခတ်တာဒီစိတ်ဓာတ်ဥပဒနာပေါ်ကြပြီ။မိမိစိတ်ကိုတော်နေရကြတဲ့ပါဠိတော်ပါလားအမှန်နဲ့ကြရတယ်ပါဠိတော်ပါလားဒကာရမတို့ဆရာသခင်ဘုရမေကြီးသည်ရှင်သာရိပုတ္တရာတင်ညာကြီးသည်ဥက္ကမေတကယ်ကိုဒကာရမတွေသနာတော်ကြောင့်ဘုရားစိတ်ကဲမခံနိုင်လေကိုယ်စိတ်ကိုကဲခိုင်ရဆိုတော့တဲ့တဲ့ရအောင်ငါကျေတဲ့ကိုယ်စိတ်ကိုကဲခိုင်တဲ့ရမနော်ဒါဒါရင်ကိုယ်စိတ်ကိုကိုယ်ကဲခတ်လို့ရှင်တဲ့ရမယ်ဆိုတော့ကြောင့်ဘုရားသခင်ကိုရမေကြီးကလည်းသီလလုပ်ပါလားကွာဆိုဒီကလာပြောလိုက်တော့ပါလာကစိတ်တန်ပါလာကစိတ်တန်ဒီပဇာနာတိလောဘပေါ်ရင်လောဘပါရင်နောက်ကနေသိပြီးကွာမလာဘူးလားဒီကံငါးပါးတည်းကထုတ်ရည်ဒီကရမခန္ဓာငါးပါးတည်းကစိတ်ကလုံးနဲ့ရှိတော့ခန္ဓာငါးပါးတည်းကဘာပဲရှိတော့စိတ်ကလုံးပဲရှိတော့နော်ဒါနဲ့စိတ်ဒီကားလို့ဆိုရင်တလုံးနဲ့ပဲလားဗျာလို့မေးတော့ဘုရားဓမ္မတို့စိတ်ကတလုံးနဲ့ပေါ်ပဲပြုတ်ပြီးပေါ်နိုင်ပါ့မယ်စိတ်လေးရောက်ကျင်တယ်ဟုတ်လားကုသီလည်းသွားကျင်တယ်ဆိုလို့ဖြစ်နေမှာမဖြစ်နိုင်ဘူးစိတ်လေးရောက်ကျင်တဲ့စိတ်ချုပ်ပြီးမှကုသီသွားကျင်တဲ့စိတ်ချင်းငယ်ဆုံးကျင်တဲ့စိတ်လားမဟုတ်လားအញ្ញာဥပ္ပဇ္ဇေစိတ်တံအញ្ញာစိတ်တံဤစရိကိုတပါးသောစိတ်ချုပ်ပြီးမှတစ်ခုသောစိတ်ချုပ်ပြီးမှတစ်ခုသောစိတ်ကျရဘဒ္ဒဝကံကနှစ်ခုပြန်ကြည့်ရဘူးကွာရှင်းရလားတခုသောစိတ်ချုပ်ပြီးမှတခုသောစိတ်ကြည့်ရမယ်ဆိုတော့ဒကာဓမ္မတို့ကတခုသောစိတ်ချုပ်တာကိုတခုသောဖြစ်တဲ့စိတ်နဲ့ပြန်ပြီးအကဲခတ်ပါပေါ်ပြီပေါ်တော့ကတခုသောစိတ်ချုပ်သွားတာကိုတခုသောဖြစ်ပေါ်တဲ့စိတ်နဲ့အကဲခတ်တခုသောဖြစ်ပေါ်တဲ့စိတ်နဲ့အကဲခတ်လိုက်တဲ့ခါကြလိုက်ခြင်းဖြင့်ဒကာဓမ္မတို့ဖြစ်ပေါ်တာဖြစ်ပေါ်တဲ့စိတ်နဲ့အကဲခတ်လိုက်တာထုတ်တာနေတာဖြစ်ပေါ်ရဲ့အကဲခတ်နိုင်တာမက်ကလာဖြစ်လာထုတ်တာကဖြစ်ပေါ်ရဲ့အကဲခတ်တာဩ
ဒီလိုသွားရမှာပါလားဆိုတာသူကမောင်ပေါ်လာပေါ်လာပေါ်လာဆရာဓမ္မတို့ပေါ်လာသေးဘူးလားတခုတော့ရှင်းဥစွာမိမိကံကနှစ်စိတ်ကလည်းသိရသိရမျက်မချုပ်ခဲနဲ့မျက်မဖြစ်ပါဘူးဒကာဓမ္မတွေမျက်မချုပ်ခဲနဲ့ဒါဖြင့်စိတ်ကိုနှင့်နေတဲ့အခါပေါ်ကြပါလေဒကာဓမ္မတွေတိတ်ကိုနင်းနေခဲ့ခါပါလို့တပွဲလုံးကြီးပြေးလိုက်ပါလေတိတ်ကိုဒါအဲ့ဒီလိုခဲ့ခါလိုက်တဲ့ခါကျတော့ဂရုမတို့ဒါကြောင့်ရှင်းသာရိပုတ္တရာကြီးဟောရှာကာယမိမံပမသတာပရိဇာနာထကုဏပုဏ္ဏဒါယေတဘာဝံဥိဒ္ဓဝါနဒုက္ခကံံကရိတ္တိရှင်းသာရိပုတ္တရာကြီးမင်းရှိတယ်ဘွာတဲ့မင်းတို့သောင်းပြီးတိရပညာလေးနဲ့တိတ္တဝရိယစေကြီးပညာရင်းနဲ့စောက်ပြီးနေပြီဆိုမှပြန်กว่าတဲ့ဘုရားဓမ္မတွေလာရင်းလာရင်းဖြင့်ချုပ်တာလေးကိုဖြင့်သိအောင်လုပ်မယ်ဆိုတဲ့ရှင်းစွာသိဒ္ဓံကျက်ကလေးရှိမယ်ဆိုလို့ရှင်းရင်းလေးဒီတဲ့ဒီသိဒ္ဓံကျက်ကလေးဟာစိတ်စိတ်ချုပ်ပြီးသိဒ္ဓံကျက်ကလေးပေါ်ပေါ်လာစိတ်စိတ်ချုပ်ပြီးသိဒ္ဓံကျက်ကလေးပေါ်လာတိတ္တဝရိယစေပညာနဲ့ဖြင့်ငါသည်စိတ်စိတ်ထုတ်ွားတဲ့ဥစ္စာကိုဖြင့်ငါဒီပฏิဝရိယပညာနဲ့ဘယ်စိတ်ဖြစ်ဘယ်စိတ်ချုပ်တယ်ဆိုတာငါသိအောင်လုပ်ပါတော့မယ်ဆိုတဲ့ဒိဋ္ဌံကျက်တာရှိမယ်ဆိုလို့ချင်းဖြင့်ကွာတဲ့အကဲကခန့်နေမတွေ့တဲ့အချိန်မျိုးမရှိပါဘူးအကဲကနေမတွေ့တဲ့အချိန်မရှိပါဘူးတဲ့ဒကာဓမ္မကအမှန်ဘုဒ္ဓံနေပါဘောလားဒါကြောင့်ဒကာဓမ္မတို့ကနာမလောဘစိတ်ကလေးပေါ်လာတော့ပြုတဲ့စိတ်နောက်စိတ်ပေါ်နိုင်မလားမပေါ်နိုင်သေးတော့ဒီလောဘစိတ်လေးကအညာဝိရစိတ်ကံအညာစိတ်ကံမြေဥစရိဆိုတဲ့အတိုင်းဓမ္မပါဠိတော်မှာလည်းလာတဲ့အတိုင်းဒီစိတ်ကလေးကကျန်သူထုတ်တော့ပါထုတ်တော့သာဥပမာတော့နောက်ကကျဲခတ်အကျဲခတ်တော့ဗာမင်းတွေ့ပါလေဘယ်ဓမ္မတွေပါတွေ့လဲထုတ်တာပဲတွေ့ပြက်တာပဲထုတ်တာပြက်တာပဲမလို့ဘူးလားဟောထုတ်တာပြက်တာပဲဒီဃာရမတွေကတွေ့ရတော့လေဆိုတာအကဲခတ်လို့တွေ့ဒီဃာရမတို့ဘယ်လိုကြောက်ပါလဲအကဲခတ်လို့တွေ့အကဲမခတ်တဲ့ပုဂ္ဂိုလ်များကျတော့ဥက္ကမတို့ဃာဝတွေတွေ့ပါမလားမတွေ့နိုင်လို့ဆိုတာသိကြကြဒါဖြင့်သူများအကဲခတ်ကြမလားကိုယ့်တဏ္ဏဘက်ကိုနှစ်နံပါတ်နဲ့အကဲခတ်ကြမလားအဲ့ဒါကြောင့်တိတ်ကိုနှင်းနဲ့ကဲခတ်လိုက်ပြီးရှင်းရင်ဖြင့်ဘုန်းကြီးတရားဓမ္မတွေစိတ်တန်ဥပဒနာဖြစ်ပါတယ်တိတ်ကိုနှင်းနဲ့ကဲခတ်လိုက်ရင်ဒီနေ့သေးသေးကြာကြာမှကြာတာအင်းကြလို့ရှင်းဖြင့်ဆိုင်းဒီကောင်းတာနေဘယ်စိတ်ကလေးပေါ်လာတော့ရှိဒီလည်းကဘယ်စိတ်ပေါ်လာလားပေါ်လာတဲ့စိတ်ကလေးကိုရှင်းမရှိကဲခတ်ရှင်းမရှိကဲခတ်တဲ့အခါကျတော့ပေါ်လာတဲ့စိတ်ကကဲခတ်တဲ့စိတ်ပေါ်လို့ရှိရင်အရင်စိတ်ကရှိသေးရဲ့လားအညာဝိရေစိတ်ကံအညာစိတ်ကံမြေဥတ္တိဆိုတော့နောက်အကဲခတ်တာကပေါ်လာရင်စိတ်စိတ်ချုပ်ပြီးသားကမှတ်ပြီတော့အကဲခတ်တဲ့စိတ်ပေါ်ရင်စိတ်စိတ်ချုပ်ပြီးသားကဘုန်းကြီးတို့ရာဓမ္မတွေကစွဲစွဲမြဲမြဲသာမှတ်လိုက်တာတော့သိညာလားဒါဖြင့်ရာဓမ္မတွေအရင်ကြတော့သက်တော်ဝင်တဲ့ကလေးသမ်းသမ်းရှူကြပါဗျာနော်ရှူရနေပြီဒီကရမရာဓမ္မတွေသံဃာမှာအင်းဘုန်းကြီးကရားလာတယ်ဒီညကနားလာတယ်ဆိုလို့ရှိရင်ခြူတာရောက်တာချုပ်ပဲခြူတာရိုက်တာကိုခြူတာခြူတာပြီးရိုက်တာပြီးတဲ့စိတ်ကလေးဥက္ကမဖြုတ်ဖြုတ်ပြီးခါလာအဲရတဲ့စိတ်ကလေးရှိကိုရတာလေးရှိမရှိကဲခါလာရှိသေးရမရှိတာပါခေါ်ကြအကဲကတ်တာကဟာမရှိတာမိစ္ဆာကဲကတ်တာကမက္ခဆိုတော့ဥက္ကမရေမက္ခဆိုတော့မက္ခဆိုတာကြီးအဝိဇ္ဇာလားအဝိဇ္ဇာ။ဟောအဝိဇ္ဇာ။ဒီလိုတက်တာမျိုးလိုချင်သေးရဲ့လားမလိုချင်တော့ဘူး။မလိုချင်တာအလိုဘဆိုတော့မသေးကြဘူးလား။အဲသာသနာတာဖြစ်နေပါသွား။သာသနာတာဖြစ်နေပါသွားတော့ဆိုတော့အဲ့ဒါတွေကပါပြီးတော့ဆိုတာဒကာဓမ္မတွေကသိထားပြီးကာလ။ဟောအကဲခတ်တာဒီဘယ်နှပါးနဲ့ကဲခတ်ပါလိမ့်မလို့ဆိုတာကိုဝေဖန်ကြပါလိမ့်မယ်။အဲ့တော့သမားရည်သမားစင်တော့ပါသမာဝါမသမာသတိသမာသမာဓိဆိုတဲ့မဲ့ပင်နာပါဟာအကဲခတ်တဲ့တရားလို့မှတ်လိုက်ဘယ်လိုမှတ်ကြသေချာမှတ်ပါတော့ဓမ္မရယ်
ချုပ်သွားတဲ့နေရာကိုငါးပါးနဲ့အကဲခတ်ချုပ်သွားတဲ့နေရာကိုငါးပါးနဲ့အကဲခိုက်တော့ချုပ်သွားတဲ့နေရာကအနိစ္စငါးပါးနဲ့အကဲခတ်တာကဝိပဿနာမဲ့ဆိုတဲ့အားဖြင့်ဘုရားဓမ္မရဲ့ချုပ်သွားတာကိုဒီတိုင်းဒီတိုင်းဗာမဲ့ဖြစ်ပါလေဝိပဿနာမဲ့ဖြစ်ရှင်းရလားဥက္ကမရေချုပ်သွားတာကဘာလဲတော့အကဲခတ်တာကမဲ့ဖြစ်လားဥပဒနာမဲ့လားလို့တခါယူလားအဲဥပဒနာမဲ့ဆိုတဲ့ဆရာဓမ္မရဲ့လောကုတ္တရာမဲ့မဟုတ်သေးဘူးနော်ဗာမဲ့ပါလေဥပဒနာမဲ့ဆိုတာလောကီမဲ့ပဲရှိသေးတယ်ဓမ္မကဘယ်လိုပြောကြ။ဩလောကိမဲ့ခင်ရတော့ဟဲ့။သူနိုင်ရ။လောကိမဲ့ခင်ရပြီ။ငါတို့ကျင်လောကိမဲ့ရပြီ။အဲ့ဒါကိုယ်စိတ်ကိုကဲခိုင်းရင်ဗာမဲ့ရမယ်။ကိုယ်စိတ်ကိုကိုယ်ကဲခတ်တော့ဓမ္မတို့အကဲခတ်တဲ့အချိန်မှာလည်းစိတ်ပါလာတယ်။အကဲခတ်ကြရတာစိတ်ပဲ။မစိတ်ပြိုင်နိုင်မှမပြိုင်နိုင်တော့အရင်အကြက်ကခံရတဲ့တရားကြီးရှိသေးရဲ့လားဒါနဲ့မရှိတာအကြက်ခတ်တာကဒီဒီလိုဆိုတော့ဘုရားတော်ကလေအင်းဒါဘုရုခန္ဓာအကြက်ခတ်တာပါလေဟောလည်းခန္ဓာနောက်ကသမာဓိထိလိုက်သမာသင်္ကပ္ပလိုက်သမာဝါယမသမာသတိသမာသမာဓိသာလိုက်တော့ဓမ္မစရိယာအကျင့်ကျင့်လူလိမ္မာမို့ခန္ဓာနောက်ကဘာလိုက်ရအဲဓမ္မစရိယာကျင့်ဆိုတော့မက်ကလိုက်မလာဘူးလားအဲဓမ္မစရိယာကျင့်ဆိုတာမက်ကဓမ္မစရိယာကျင့်ဆိုတာကြားပါပဲမက်လည်းမဖြစ်ဘူးလားဘယ်နဲ့ကြောင့်မက်ဖြစ်ပါလိမ့်လို့လို့မေးတဲ့အခါကျတော့မှဗျာဓမ္မလေးဒီထဲမှာနားခုထဲမှာဒကာဝါလို့ဥက္ကမောင်တို့ကကဲခတ်တာဘောတဏ္ဍပါရင်ဘာပါ့။ဒါရင်တဏှာဖြတ်တဲ့တရားနာဘူးဆိုရင်လွဲပါ့။ဒါဖြင့်ဒါကိုဝိပဿနာမဲ့လို့ပရိသတ်မြတ်မိုက်ကလည်းထူထားပါ့နော်။ဒါကဝိပဿနာမဲ့မရပဲနဲ့ဒကာဓမ္မတွေတပွဲလုံးမှပါလောကုတ္တရာသောတပတ္တိနဲ့ဘယ်သူမှမရဘူးဆိုတာသုံးချက်ချချ။သူရမှသူမရ။သူရပြီးမှနော်သူမရဘဲနဲ့ရလိမ့်မယ်ဆိုတော့ဧသာကာလမှာအယုံကြည်မရှိပါနဲ့။ဘယ်တော့မှမရဘူးဆိုတော့သုံးနေစချပါ။ဒါဖြင့်လောကုတ္တရာမဲ့ရှင်ပြေးပြီဘာပါလိမ့်နေတာကတော့။နောက်ကြည့်မယ်နော်။ဒါကြောင့်တနေ့ကပြောခဲ့ရတယ်။ဘုရားဓမ္မတွေသိတဲ့အချိန်အာယုံမတက်ဘဲနဲ့နေထွက်တဲ့နေ့ရလို့ဥက္ကမောင်ရှားပါလေ။ရှိကောရှိပါ။အဲဒါကြောင့်ဘုန်းကြီးဓမ္မတွေဝိပဿနာမဲ့ဟာတကယ်လောကုတ္တရာမဲ့ဆွတ်တော်မလို့အာယုံတက်တာပါပဲဆိုတာဥက္ကမရေးကြတော့ဟုတ်တယ်။ဒါရင်ဘုရားပဲနဲ့ရနိုင်မှာမဟုတ်ဘူး။ဒီတဲ့အကိုကဒါကနာမ်ရူပပရိစ္ဆေကကျမ်းမှာလာလာကိုပြောပါလေ။နာမ်ရူပပရိစ္ဆေကကျမ်းကအာယုံတက်ဘဲနဲ့နေမတော့ပါဘူးကွ။အာယုံတက်မှနေတော့ပါတယ်။အဲ့ဒီအချိန်မှာပဲဝိပဿနာမဲ့ရှေ့မပြေးဘဲနဲ့လောကုတ္တရာမဲ့နောက်တော့မလိုက်နိုင်ဘူး။ပေါ်ကြအဲ့ဒါဒီပဏ္ဏံသိတာကမှဟောတို့လောက်ကဥပဒနာလို့ကျင်းမမဲ့လောက်ကသူ့ဟာကိုပေါ်မဲ့လို့သဘောကြလားတို့လောက်ကဥပဒနာရှိရမယ်လို့မဲ့လောက်ကသူ့ဟာကိုပေါ်ရမယ်လို့ဒီကမ္မရေကျင်းမဥပဒနာရှိရမယ်လို့ကကျတော့အင်းလိုက်အားလိုက်လောက်ရမယ်လို့ပေါ့ဗျာမက်ပေါ်ကိုလောက်ကတော့ဥပဒနာမက်ကအနန္တရပြေလျှော့ဘူးပြန်အနန္တရပြေလျှော့ဆိုရဲမက်ကပြေခေါင်းငါလောကုတ္တရာမက်ကအနန္တရပြေကြီးပြေလျှုပ်ပန်ဆိုတော့ပြည့်စည်ရှိပါပြေလျှုပ်ပန်ဆိုတဲ့အကျိုးကပေါ်လာတော့ဒါကြောင့်ကျက်လို့ကအကြောင်းပါလုပ်ဖို့လိုပါတယ်အကျိုးလုပ်ဖို့ရလူကြီးလားဒါဖြင့်ခမရလို့ကျေးဇူးရမယ်လုပ်တာကိုယ်စိတ်ကိုကိုယ်ကဲခါရမယ်ဝိပဿနာမယ်ဆုံးတဲ့ကျကြပြီကိုယ်စိတ်ကိုကဲခါရမယ်ဝိပဿနာမဲ့တော့ဒီနေ့လေးလေးစောစောမှတ်ပါဒီနေ့လေးလေးစောစောမှတ်ပါကျမ်းစာနဲ့ပြောနေတယ်လူရဲဆိုင်အောင်လည်းပြောနေတယ်ဒါနိဗ္ဗာန်ကြောင့်ဘုရားရှင်ကဥက္ကမောင်းနိဗ္ဗာန်ကြောင့်ဘုရားရှင်နဲ့ဆိုတော့ဥစ္စာရှင်းရှင်းလင်းလင်းမှတ်သားပါခိုင်းဓမ္မတွေဒီနေ့ကစကားပဲပြန်သုံးလိုက်ပါဦးတော့မယ်ဒ
ဒီနေ့ဇာတ်ပြန်သုံးတော့မယ်ဆိုတော့ဥက္ကမေဝါဇိနှလုံးကိုဥဝါရုပုတ်တာပေါ့ပုတ်တော့ဘူးမရဘူးဩငကိုကပါလာတဲ့အပူလာအားဆိုင်မှုကြောင့်ပူလာလားရှင်းတကအားဆိုင်မှုဘူးလာအားဆိုင်မှုကြောင့်ပူလာတာတော့သိပါပြီတဲ့နောက်မီးထွက်လာတဲ့အခါကျတော့အားဆိုင်မှုမပါဘဲနဲ့ထွက်သလားအလိုလိုထွက်လာဒါဖြင့်မိပူလောင်ပုတ်လို့ချင်းမိဖွက်တာမိပူလောင်ပုတ်လို့ချင်းဒါကမိရဏပညာလားနော်မိရဏပညာကလာတော့ခင်ဗျားတို့ကဝိပဿနာရှိရင်မက်ကလေးလို့ပေါ်မယ်ခင်ဗျားတို့ကပူအောင်လို့မရှိမိအလိုလိုထွက်လာနိုင်မယ်တတိတော်မတ်မရသေးဘူးဗျလူသေးပဲဗျတတိတော်ရှားအောင်မှဗျလုံးမနေတဲ့ဒါကရှိရှင်းမလားသစ္စာသာရှိနေပါရဲ့ဓမ္မတို့ကိုယ်ရှိတာကိုယ်ကဲခန့်နေပါလို့ကြီးစွာသောတိပြေးလိုက်ပါတယ်။ဘာကဲခန့်လဲ။ကိုယ်ရှိတာကိုယ်ကဲထားဖို့အလို့ဟာခင်ဗျားတို့အလို့ဘောတာပန်ဖြစ်ဖို့ရခင်ဗျားတို့အလို့မရှိပါဘူး။ကိုယ်ရှိကိုယ်ကိုယ်ကဲခန့်လိုက်လို့ရှင်ဥပဒနာဉာဏ်ရင်းလာလို့ရှင်မင်းညာပေါ်လာမှာပဲ။ဒီကောင်ကျင်းနတ်ပဲ။ကျုပ်လုံးတော့လုံးနေတာပဲဗျာ။ဘုရားရှင်နိဗ္ဗာန်မြင်တဲ့သောတာပတ္တိမြတ်ကမလာသေးဘူးခင်ဗျားတို့ညည်းညည်းလိုက်။ဟာမိထွက်လာအောင်မဘူးသေးလို့ပါ။ရှင်းရဘယ်လိုဆိုကြပါလဲ။ဒါပေမဲ့ဝိပဿနာအလုံးစုံလို့ဆိုတော့ဘယ်နဲ့ဆိုကြ။အဲတော့အလုံးစုံလို့မိထွက်လာအောင်မဘူးသေးလို့မထွက်သေးတာခင်ဗျားတို့ကမိထွက်လာအောင်ဖတ်ပတ်တဲ့လို့ဟာကိုတောင်ပေါ့။ညတ်တောင်လို့ဆိုလို့ရပါအဲ့ဒါကြောင့်ဘုရားကဓမ္မရဲ့မာတဲ့ကိုတဝံသုတဝံဆိုတာနှဝန္တာပိရိကာကသိလိုက်တော့ဝိပဿနာလုပ်ဖို့ကိုတဝံမဲရဖို့ပါမဲပေါ်လာဖို့ရမဲရလို့သူ့အတူဝင်လာမှာပဲမဲရလို့ကဘာလဲဓမ္မရဲ့သူ့အတူရင်းလို့ပေါ်လာတာပဲရှိတယ်ဘယ်ပင်ဆိုင်ကိုတည်းသည်ဘယ်ပင်ဆိုင်ကိုရာဥက္ကမောင်းဒေဝိဆိုင်ကပုဂ္ဂိုလ်တောင်းတရားသီးသီးဘုရားနဲ့တရားသီးမှတ်ပါစေထူတော်မူပါ့။ဒီလိုကတရားပင်ဒီပွားရေးကလုံးနေဘူးပဲ။ဒီမှာလေစိတ်ကံနာမှာဝိပဿနာဉာဏ်နဲ့ဒကာဓမ္မတွေကျေစိတ်လာလာပုထုဇဉ်ကံနာမှာလာတဲ့38ပါးသောစိတ်ဟုတ်လား။ဒါတွေကခင်ဗျားတို့ကကိုယ်ကံနာပေါ်တဲ့စိတ်ကိုယ်သာရှုနေတာ။ဘာမှမရှိရင်ရှုစိတ်ဆိုင်စိတ်ကိုရှု။သဘောကျ။ယောဂလာရင်ပါလို့မယ်။ဖြစ်ဖြစ်ရှိပဲတော့လာလို့ရှိရင်လည်းဘာဘာလေးကဲခိုက်ကြည့်တဲ့အခါကျတော့ဖြစ်ဖြစ်ပြသွားတဲ့ဓမ္မပဲခင်ဗျားတို့လောဘရဲ့လို့တွေ့ရတယ်။ဘာပြုမယ်။ဟောအနိစ္စပဲတွေ့ရတာဖြင့်သဘောပါကြ။ဘာပြုပါလိမ့်။လောဘလာလို့ရှိရင်နောက်ကနေကဲခိုက်ကြံတော့ဒေါသတွေကလားဖြစ်တဲ့တွေ့ဖြစ်ဖြစ်ပြသွားတာပဲတွေ့တယ်ဆိုတော့ဘောကြ။ဝိကိစ္စလေးလာတာလေးကိုလည်းတရားဓမ္မတွေကနောက်ကကဲခတ်တာဘောကိုပံကိုကြည့်တယ်လို့ပဲသူဝိကိစ္စလေးတွေ့လာတရားဓမ္မတွေဖြစ်ပြပဲတွေ့တယ်။ဒါပြန်သံဃာစိတ်ကံသံဃာစိတ်ကံဤပဇာနာတိသူညာပေါ်လေတရားဓမ္မတွေတွေ့တာကတော့သမုဒိယဓမ္မအနုပတိဘဝေဒနာကုဝေတိဝရဓမ္မအနုပတိဘဝေဒနာကုဝေတိသမုဒိယနဲ့ဝရပဲသွားပြီရှင်းမှုနဲ့ပြမှုပဲသွားပြီရှင်းရလားမောဟအတွေ့ကြလားရှင်းမှုပြမှုတွေ့ကြလားအဲအဲ့ဒီတော့ဒကာဓမ္မတို့ပဋိပဒံပါဠိတော်မှာလေရှေ့ပိုင်းနဲ့နောက်ပိုင်းဆက်ကြည့်ရတယ်ရှေ့ပိုင်းနဲ့နောက်ပိုင်းဆက်ကြည့်ရတယ်ဒကာသစ်တွေ့ရနော်ဝေဒနာရှိဝေဒနာရှိဆိုမဲ့တွေ့တဲ့ပုဂ္ဂိုလ်ကဝေဒနာတွေ့ပါလားတကယ်ရှိလိုက်တဲ့အခါကျတော့မရှိမှုတွေ့ပါလားဒါဖြင့်ဟုတ်တော်အာဟောဒေနအနိစ္စံဆိုတဲ့တိုက်ဟုတ်ပါပြီဒီအဘောဒေနာဤနေရာနဲ့မရှိရင်းနေပင်နဲ့အိဇာအိဇာပဲဆိုတဲ့အတိုင်းအင်းဒကာရမတို့ကဲခတ်လိုက်တဲ့အခါကျတော့ဝေဒနာမတွေ့ပါဘူးဗျာတတိတော့အိဇာတွေ့ပါတယ်သဘောကျဗာရဏတွေ့ရောဒီအိဇာကလည်းသူများအိဇာလားမိမိခန္ဓာအိဇာလားပေါ်လိုက်ပေါ်လာကိုယ်စိတ်ကိုယ်စိတ်ကဝိညာဉ်နဲ့ခန္ဓာကိုတရားဓမ္မကုညာနိစ္စလားမိမိခန္ဓာနိစ္စလားဟောတဲ့နေရာပြတရားဓမ္မသူအကဲခတ်လိုက်ပါရောကိုယ်သိကိုမြင်တော့လားအကဲခတ်လိုက်တော့ဘာမြင်ပါလဲကိုယ်ခန္ဓာသိကိုမြင်တယ်
ဒီကမောင်ကြီးပါပြည့်ကြဒကာဓမ္မတို့နော်တေရဘုရားမှာလားဒကာဓမ္မတို့တို့တွေကိုမြင်တယ်ဆိုတဲ့စကားလေးတစ်လုံးပါအမှန်အရေးကြီးပါတယ်ဘလောက်ကြီးအောင်အရေးကြီးတယ်လို့ဆိုတော့တေရဘုရားဒကာဓမ္မတွေအကဲခတ်ကြည့်သမှမရဏပိပါသက်သာအော်ဒကာဓမ္မတွေသစ္စာတွေ့ခန့်တော့သစ္စာတွေ့တယ်တွေ့ပြီတွေ့ပြီကိုယ်တွေကိုမြင်လာဟုတ်မရဏံတိဆရာဒါတွေ့ပါလေအာအသေးဆိုတာတခြားလားအောင်းနေတယ်ဒုက္ခသစ္စာတွေ့တာပါလားဆိုတော့သာသနာတခြားတဲ့ဒကာဓမ္မလေဘယ်ပုဂ္ဂိုလ်နိဗ္ဗာန်ရောက်ပါလဲဆိုတာဒီဒကာဓမ္မလေသစ္စာမသိဘဲနဲ့ဘူးမပြောဒါကြောင့်ဓမ္မဒေသနာမှာသွားကြည့်တော့ပေါ်လာဒကာဓမ္မကြီးဒီပြန်သာသနာ့ဒီကြောင့်ပြောကြရတယ်ရှိတယ်ပေါ့ဗျာဒုက္ခရမသက်ပြာကအာရုံနဲ့ဆက်ဆံငါသည်သစ္စာမသိသေးထိုခါဖရာဟူ၍ဝမခံသေးပါဘူးလားငါသည်သစ္စာမသိသေးထိုခါဖရာဟူ၍အကျင့်ခါသစ္စာသိထိုခါဖရာဟူ၍ဝမခံ၏ခြင်းခမည်းတော်မြတ်စွာဘုရားသခင်ကိုရဏစပြီးသစ္စာသွားပြီဘောဒေကြီးနော်ဘောဒေကြီးမရဏပိအဲမရဏပိဒုက္ခသစ္စာဆိုတာသဘောကျဒါစိတ်ကလေးတစ်လုံးနဲ့ဒေရာကိုဒီလိုဆိုတာဥစ္စာမောင်တို့ဖြင့်ရေးမိပါဘူးဒါဖြင့်ဘယ်စိတ်သေးသေးအဲဘုရုသေးလို့ဆိုကြမမိမိသေးပေါ့ဗျာတရားတော်လုံးဘယ်လိုမှကြမယ်ဟောမိမိသေးရပါသစ္စာပါဆိုမိမိစေမိမိသိတာကဘာသက်သာပေါ့ဟောခင်ဗျားတို့တခါလေကိုနေရာကြသွားပြီတဲ့ကိစ္စဉာဏ်ဗရဟတော်ရှင်ဒါဒုက္ခသစ္စာလို့သိတယ်နောက်ကြတော့ဟောဒါသိခြင်းလို့သိတာမဟုတ်ပါလားဒကာဓမ္မတို့ဒီစိတ်ကလေးကလည်းအကြောင်းချုပ်လို့ဒီစိတ်ကလေးကပါတယ်အကြောင်းချုပ်လို့အကြောင်းချုပ်လို့ရိုးထုတ်တဲ့တရားလေးဆိုတာလောဘမလားအေးဒါကြောင့်ဝိညာဉ်ရှုပ်လို့နာယုတ်ထုတ်တာလေဒကာဓမ္မလေနာယုတ်ရှုပ်လို့ဘာဆိုကြမလဲဝိညာဉ်ရှုပ်တယ်ဒီလိုပြောနိုင်ရဲ့ဝိညာဉ်ရှုပ်လို့နာယုတ်ရှုပ်လို့ဝိညာဉ်ရှုပ်တယ်ဒါကနရကလာပြီလို့ခံရပါလိမ့်တယ်နရကလာပြီလို့ခံရပါလိမ့်တော့ဒကာဓမ္မလေဝိညာဉ်နဲ့နာယုတ်ဟာဒီလိုသိနေပါလေတခုချက်ပြုတ်လိုက်ရင်တခုလဲတာပါလေသဘောကျအဲ့တော့အာလံတရားတော်ကမှမှတ်လိုက်ကြမှာနာမရူပနေရောတာဝိညာဏနေရောတော့ရှင်းပြီနော်ဒီတကယ်ချုပ်ပုံပြပါလေဝိညာဏနေရောတာအဲသူတခုရှုပ်လိုက်လို့ရှင်ခန္ဓာ၅ပါးကိုပါတယ်ဒါကြောင့်သလုံးလေးကိုကြားခံလိုက်သဘောကျလားဒီသလုံးပါရှိခန္ဓာ၅ပါးကိုပါပါတယ်ဆိုတာ50ခုနဲ့မှတ်လိုက်တော့ရှင်းလားဟုတ်ရောခင်ဗျားတို့မြင်တာလည်းငါးပါးသလုံးမြင်တာမဟုတ်ပဲမရှိတာသိတာဆိုတော့ဒီချင်းမရှိတာငါးခုသလုံးမရှိသွားဘူးသဘောကျကြမရှိတာလည်းအဲငါးခုသလုံးမရှိတာကိုကျတို့မသိဘူးလားဗျာအဲအကဲခတ်လိုက်တော့သိပါတယ်ဆိုတဲ့ဖြင့်ဒကာဓမ္မတို့မရှိတာနေစာအကဲခတ်တာကမေကာဖြစ်သေးဘူးလားဒါကြောင့်ဒီထဲမှာလာကြည့်တော့ဒါလူမလာလူလေးမလာတော့မဲတဲ့ခါကျတော့မက်ပေါ်နေတဲ့အတွက်ဘယ်လိုသုံးရဲ့ချလူလေးမဆိုတော့ဒီဘက်ကဝိဇ္ဇာဒီတဲ့စဉ်းစားကြည့်ပါလားတမာရိတိဆိုတဲ့ဥစ္စာကြီးညံမဲမဟုတ်ဘူးဒါပြန်ဝိဇ္ဇာမဲ့ခင်လာတဲ့ကဝိဇ္ဇာကချုပ်ကိုယ်စိတ်ကိုမြင်တော့ဒီသေးလို့ရှင်သေးရဲ့မလို့ရှင်တော့တဏှာကချုပ်တော့ဝိဇ္ဇာတဏှာကဒီနောက်ကချုပ်ဒီနောက်ကချုပ်နေတာဒီဘက်ခန္ဓာစိတ်ပေါ်ပါဦးလားခန္ဓာလေးမပေါ်ဘူးဆိုတာသိကြကြလားဟောဒါဖြင့်လူမိုက်နဲ့လူတွေမှာဒီပါသေးပါလိမ့်မလို့ဆိုတော့လူမိုက်ကဗြမစရိယာကျင့်ကျင်တော့ကြဒီဘက်ကအဝိဇ္ဇာတဏှာချုပ်တယ်အဝိဇ္ဇာတဏှာချုပ်တော့ကြောင့်နောက်ခန္ဓာမရဘူးလူတွေမှာကလူမိုက်ကအဝိဇ္ဇာတဏှာလာတော့ကြောင့်နောက်ခန္ဓာရပါတယ်ဒါကြောင့်လူမိုက်ဖြစ်ရင်ရှင်းမလားလူမိုက်ဆိုတာဒကာဓမ္မလို့အဝိဇ္ဇာတဏှာမချုပ်လို့နောက်ခံလာရတာပါခေါ်ကြအဝိဇ္ဇာတဏှာချုပ်တဲ့ပုဂ္ဂိုလ်နောက်ခံလာရသေးတယ်။ဒါပြန်လူမိုက်နဲ့လူတွေမှာဘာသူကုန်လို့ဘာလပါဏိတပုဂ္ဂိုလ်။ဟောတဲ့အခါဘုရားတနည်းပြောတဲ့အတိုင်းဒ
ဒီနေ့ဒီနေ့ဒီကာလပဏိတသူကြောင့်ကိုသူ့ရဲ့ကြောင့်ဆိုတော့ဩလူမိုက်ကဓမ္မစရိယာချင်းကျင့်လို့ဝိဇ္ဇာကမှာရှိလူလင်္ကာကလူမိုက်ကဓမ္မစရိယာချင်းမကျင့်တော့ကြောင့်ဒကာကမှာဝိဇ္ဇာကမှာမရှိလူလင်္ကာကဓမ္မစရိယာချင်းဆိုတော့ဖြစ်တဲ့နဲ့မဲ့နဲ့ကြောက်အောင်လို့တော့ကြောင့်ဝိဇ္ဇာကမှာပဲနေရှုပ်သွားကြောင့်နောက်ခန္ဓာပဲနေတော့မလာတော့ဘူးဆိုတာသိကြပါလားအဲ့ဒီကတော့သေးကြတော့နောက်ခန္ဓာမလာတာဒီတကယ်တော့မလေးကံသာရရင်နောက်ခန္ဓာလုံးဝမလာဘူးလာလေအဲ့ဒါကြောင့်ဒီတော့ခုတော့ပြန်ဘုရားဓမ္မတွေသိတဲ့အချိန်ဒိဋ္ဌိချုပ်နေတဲ့အတွက်ပထမမဲ့ရဖို့အလွန်ရေးကြည့်ခိုင်းတာချင်းဥက္ကမေခမရသာနာမှာပေါ်တဲ့စိတ်ကအကုသိုလ်စိတ်၁၂ခုကလည်းပေါ်နေတာကြီးဖြစ်သဘောကျလားအဲဒီလိုဒီတဲ့ရှိကူတွေကလားအပိဓုပ္ပာယ်ဆန္ဒပြီးဇန္နာတွေကပေါ်နေတာကြီးဖြစ်နော်မျက်လုံးမျက်စိစိတ်နားစိတ်နှာခေါင်းစိတ်တွေကလည်းပေါ်နေမလားမာဟုတုရှိရှိကူဆိုတာလည်းပေါ်နေတာကြီးဖြစ်နေတယ်သဘောကျလားအဲ့တော့မာဟုတုရှိကူတွေပေါ်နေတာကြီးဖြစ်နေတော့ဒကာဓမ္မတို့ဒီပေါ်လာတဲ့စိတ်တွေကိုခမားတို့ဒီကားတွေဆွေးရှင်းခြင်းဒီတဲ့ကမဲ့ငါးပါးထားပြီးကလည်းမဲ့ငါးပါးနှုတ်ပြီးရှုအောင်သဘောကြရဘူး။ဒါနဲ့ပြန်အခုဘုန်းကြီးပြောလိုက်တဲ့နေ့ကဘယ်လိုဟုတ်တံကတော့ဆိုတော့တပည့်တို့ဘာရှိရမလို့ဆိုတဲ့အဖြေအသေးချသွက်တော့ဘာရှိရမလို့မေးကြမလို့တော့ဘာကြောင့်လဲကိုယ်စိတ်ကိုရှုกว่าဘယ်လိုပါလဲ။ဒါဖြင့်ဒကာဓမ္မတို့ကိုယ်စိတ်ကိုရှုဆိုတော့ကိုယ်စိတ်မဖြစ်ရင်လည်းကိုယ်တည်တော့မယ်။ကိုယ်စိတ်မဖြစ်ရင်ရှင်ရယ်ကိုရှင်တော့မယ်။ဒါပြင်ဒကာဓမ္မတွေရှုစိတ်ကသိပြီးနောက်စိတ်နဲ့သိရှင်တယ်ဆိုတာသိကြပါလား။ဥက္ကမောင်ကြီးဘယ်လိုပါလဲ။နောက်စိတ်နဲ့သိရှင်တော့ဒါပြင်ဘုန်းကြီးကဒီနေ့ကပြောလိုက်ဒကာဓမ္မတွေအသေးရှင်နဲ့ကြည့်။ဒါနည်းနည်းကနည်းလို့ပဲဘယ်လိုပြောလိုက်ပါလဲ။ဒါကများတို့အရှင်သိတယ်အသေးကိုအရှင်နဲ့ရှိဆိုတော့မိသေးဘူးလားဒီကိုနဲ့နဲ့ရှိဆိုရင်တော့အနိစ္စနောက်ကမဂ္ဂလောကကြီးဆိုရင်တော့မိသာကြီးပဲဒီစကားသုံးမှုကအကုန်မိသာကြီးပဲဆိုတာသဘောပါကြအဲ့ဒါကြောင့်ဒကာဓမ္မတို့ဘယ်စိတ်ရှိအောင်မလုပ်လို့မေးရင်မနဲ့ဖြေကြအဲမိမိစိတ်မိမိရှိမယ်သဘောကျမိမိစိတ်လောဘလာလို့ရှိရင်မိမိစိတ်လောဘကိုဖြစ်ပြချင်မိမိစိတ်ကောင်းရလားမိမိစိတ်ကအိတ်တာလာပြန်တယ်မိမိစိတ်ကဘုရားဝန်တို့ပြန်တယ်ဖြစ်ဖြစ်ရှိတာဒေါသရှိတာကြီးပဲမှားရမှာပဲခွဲရတဲ့တရားကမျိုးဒေါသစိတ်ပေါ်မှာမင်းရဲ့သာသနာ့ဗာဏိကဓမ္မတွေပဲဆိုတာသိကြပါလားအဲရုပ်စွာဆုံးတရားဓမ္မတို့မိမိစုကြတဲ့ကုသိုလ်လေးတောင်မှပါလို့ပါဖြစ်ပြည့်ရှိပါလိမ့်မဥပဒနာဟုတ်တာလေကုသိုလ်စိတ်ကလေးနဲ့သိရှင်နေတာအဲ့ဒီသေးလေးจิตကမရှိရပါဘူးလားဒါမင်းမိဉာဏ်စိတ်ကလေးပေါ်လာတယ်ဘာလို့อ่ะဉာဏ်စိတ်ဖြစ်ပြည့်ရှိကြားစိတ်ကလေးလာပြန်တော့နှကောင်းနဲ့နှကနာလေးလိုက်တာပေါ့နော်အဲနာစိတ်ကလေးလာပြန်တော့ကြားစိတ်ကလေးလာပြန်အေးရောက်စိတ်ရံစိတ်ကလေးလာပြန်အဲကိုယ်ပေါ်မှာရောက်စိတ်ရံစိတ်ပေါ်လေကိုယ်ပေါ်မှာရှောက်ရှုအဲ့တော့ဒကာဓမ္မရဲ့အင်ကြတဲ့ဆိုင်။ဆိုင်တဲ့ကကြာချင်းများသောအားဖြင့်တော့ဒကာဓမ္မရေဆိုင်ပြီးအာနာပါနာလေးလုပ်ပြီးဒီကလာ။ငယ်နာရိယာမှာသိက္ခာပြီးဒီကလာဆွလေဝင်နေလေးကိုအတ္တမန္တိဝမန္တိလေးပထမလေးလုပ်။လုပ်ရတာကနေပြီးကြာရာစိတ်ပံရာစိတ်စီလိုက်ဒါတွေကိုချုပ်။မြင်ရိတ်လာရင်ကြာစိတ်လာရင်ဒကမတိတိယုံနေတဲ့အာနာပါနာကဘာလဲသူ့လိုချင်တာမဟုတ်ပါဘူး။ဒီကံဥပဒနာကိုဘုန်းကြီးတို့ရဲ့စိတ်ကဥပဒနာကဒိဋ္ဌိဖြစ်နေတာကိုဘုရားသောတာပန်ဒီကျင်တော့ဒိဋ္ဌိကဖြစ်ခြင်းသဘောပါကြဒါပြင်ဒိဋ္ဌိကဖြစ်ခြင်းတော့စိတ်ပေါ်ရလိုက်မှဩငါမြင်တယ်ဆိုတော့ပတ္တပညာလည်းကြောက်တော့ပေါ့ရငါကြားတယ်ဆိုတော့ပတ္တပညာရောပတ္တပညာဆိုတာငကူလုံးကပတ္တဝါခြင်းနေတယ်ဒါဒီကြားစိတ်ကိုငါခြင်းနေငါနာလိုက်တာငါကြားလို့ကောင်းလိုက်တာငါရားလိုက်တာငါကောင်းနေလိုက်တာငါကြံရင်းနေလိုက်တာဥစ္စာစိတ်ပေါ်မှာဘယ်တော့ဒိဋ္ဌိများအဲ့ဒါကြောင့်ပ
ဘာသာဝန်ဒီခြင်းရဘယ်အရင်ပြောအောင်အဲဒါကြောင့်သိက္ခာနုပါဒနာကစပေးတယ်ဆိုတာလဲကျင့်တ်ပါလားတဲ့ဒါဖြင့်တရားဓမ္မတို့ဘယ်စိတ်ရှိမှာပါလိမ့်မလဲကိုယ်စိတ်ကိုရှိကိုယ်စိတ်ကိုရှိဆိုတော့တရားဓမ္မတွေကဘယ်များကိုရှိမှာပါလိမ့်လို့မေးနေတယ်နော်မေးရင်အယူကြမေးရင်ဘယ်လိုရှိမှာကိုယ်စိတ်ကိုရှိနော်ကိုယ်စိတ်ကသွားနေတာလေးဆက်လာနေနော်သွားနေတာလေးကိုရှိမရှိတာရှိပြီပြောနေတဲ့စိတ်ကလေးလာလို့ချင်းရောရှိမရှိကဲခလိုက်တော့ဘယ်အကဲကတဲ့စိတ်လာရင်သူရှိသေးလားအဲ့ဒီကဲဆိုတရားဓမ္မတို့ရာရာလေးရှိနာနာလေးစိတ်ပြောပြောနေတဲ့စိတ်ရှိရှိလိုက်တဲ့အခါကျလို့ချင်းဖြင့်ရှိပြီးတက်တာဗာသစ္စာမြင်တာကဒါဖြင့်နောက်ကအဝိဇ္ဇာသနာကမသေးဘူးလားသိတယ်။တရင်ကတော့သိချသေးပြီ။တရင်ကမသေးဘူးလား။ဒါပြန်အဝိဇ္ဇာသနာသေးရဲ့ဥပ္ပမနောက်ကံလာပါဦးလား။အင်းဒါလူလိမ္မာမလို့နောက်ကံနာမရဓမ္မစရိယအကျင့်ကျင့်လို့နောက်ကံနာမရဘူး။လူမိုက်မှာတော့ဓမ္မစရိယအကျင့်မကျင့်တဲ့အတွက်မက္ခဓမ္မစရိယအကျင့်မကျင့်တဲ့အတွက်တရားဓမ္မတို့လူလိမ္မာမှာတော့နောက်ကံနာဒုက္ခသစ္စာရည်ရဒါဖြင့်သူတို့ပြောကြပါလို့နိုင်ရရှိနေလို့ဒုက္ခသစ္စာမမြင်လေကာလပတ်လို့ဘယ်ကာကာလမှနိဗ္ဗာန်မရဘူးမှားဒုက္ခသစ္စာကိုဘယ်ကာကာလမှဒါဖြင့်ရှိကြပါသစ္စာတော့ကျင်းမလားမြင်လို့ရှိရင်ကျင်းတာပါလားဒါဖြင့်ရှိတယ်ကဒုက္ခသစ္စာမြင်တာကသိတာကအဲဝိဇ္ဇာသနာတွေကသမှုရာချုပ်တာနောက်ကနာမလာတာကဟောသစ္စာလေးပါးသွားခိုက်ကဲမျက်စိမှာအကျေဟောကြလို့